ေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်29ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစပါဏကောပမတုအမှတ်1တရားတော်ဆရာဓမ္မတို့ဒါကြောင့်ဘုရားရှင်ကိုရမေကြီးကမိမိသူတွေနဲ့မိမိတင်းတိမ်ကြပြီးဆုံးမခြင်းဘုရားဓမ္မရောလူရကြီးပြည့်တဲ့မြောက်တော်ဒုက္ခပင်လဝေနေမှာလဲဆိုရတယ်နော်အဲ့ဒါကြောင့်မနေ့ကဥစ္စာပဲဘုရားဓမ္မရှင်ရရရတော့မှန်းလဲမှမပြအောင်ဆိုပြီးကာရယံနေသူ့ပြီးတရားပြောနေတော့တပါးသောယံကသီလလုံးကျင်တော်ပါပြီတဲ့လို့ဆိုပြီးရဲ့ကျင်းတ်ပါပြီဆိုပြီးတပါးကမတင့်တယ်ဘူးလားတပါးသောယံကတော့ဘုရားဓမ္မဒီဘက်ကနိနမယံကတော့ဘုသူတ္တသာဝေကျံငန်းနေပြည့်ရုံမိရိကကနေတဲ့အတွက်တပည့်ရတော့နိဗ္ဗာန်ဆိုတဲ့ခီးကြီးကိုဒီကျမ်းတော်တွေကကြည့်ပြီးဒီကကခြေရပြုပြီးသွားလိုက်မယ်ဆိုမကြပါဘူးဆိုပြီးဒီကကဘုသူတ္တနဲ့တင်းတိမ်နေတာလေပုဂ္ဂိုလ်တစ်ပါးပဲလို့မှတ်ရပါဘူးလားတပါးသောယံကတော့ဥက္ကမောင်တို့ဓမ္မရီသူသာဓမ္မရီအပနာဓမ္မရီဆိုတဲ့အပနာဓမ္မရီတွေရတာနဲ့ဘုသူစိတ်ကျမှာဟိုးဥပဒနာကူးလိုက်ခဏဥပဒနာနဲ့နိဗ္ဗာန်ကူးလိုက်တယ်ခဏပဲဆိုပြီးသူကမတင်းတိမ်ကောင်းတဲ့လမ်းဆုံးတဲ့နေရာမှာတင်းတိမ်နေတယ်ဆိုတာကိုပေါ်ကြလားဒါမတင်းတိမ်ကောင်းတဲ့နေရာငါးပါးနော်ဘာလဲကလည်းတဘာသာဝိညာဉ်နဲ့ကြောကြောင်တုံမြောင်းစိတ်ရင်းရမ်းနိုင်နေနိုင်တဲ့ပဲအာနဘယံကံမူလေးသွတ်နိုင်ပြီကြတာနေဖို့ပဲနဘယံကံမူသွတ်နိုင်တယ်ဆိုလို့ရှိရင်မနိဗ္ဗာန်ရောက်ဖို့ရာရေးကစိတ်မွေးတော့ဘူးဆိုပြီးကြတာတော့ကြောင့်တောင်ကြောင့်နေနိုင်တာနဲ့တင့်တိမ်ပြီးနေတဲ့တပါးကပါသေးတယ်နော်နောက်ဆုံးငါးနံကယံကတော့ဂါရမတို့အနာဂတ်တော့ဗန္ဒရာကံငါကံပြီးပြီးတဲ့ခါကျတော့ယံတဲ့အဖြစ်ဆိုတော့ဘယ်ချိန်ဆိုလိုတဲ့ချိန်ရတာပဲဆိုပြီးအနာဂံဖြစ်နေတင့်တိမ်နေတယ်ဘယ်လိုတင်းတိမ်နေတဲ့ရဟန်းကဘုရားရှင်ရောက်တဲ့အခါကျတော့ဘုရားရှင်ကိုရမြကြီးကတင်းတိမ်ကောင်းတယ်ဟောသလားတဲ့လူသေးတယ်ပဲဟောသလားဆိုတာဒကာမတွေမနေ့ကနားရပါတယ်လူသေးတယ်လို့ဒကာဝမဟုတ်ဘူးလားဟေးကြရောအာသောတရားမကုန်းလေစိတ်မကြရပါနဲ့ဆိုတဲ့အိဒါကိုဘုရားရှင်ကိုရမြကြီးမနေ့ကပြောခဲ့ပါတယ်ဘုရားရှင်ရဲ့ချာတာရတိလနိုင်ဝလုံးကျုံတဲ့တင့်တယ်ညမနေရစိတ်ချရည်လေးမနေနဲ့ဆိုတာတော့မှတ်မိကြတယ်ဟုတ်လားဘုသူတော်ရဲ့ပြေဆုံးကြယ်တင့်တယ်ညမနေရစိတ်ချရည်လေးမနေနဲ့လို့ဘုရားကမဟုတ်ဘူးလားဟုတ်ပါဘူးအေးကညတိလဗရမတ်တေနဘာဥပ္ပစေနဝါပနာဆိုတဲ့ပါဠိတော်ကိုယနာဒီကုန်းတာပဲလို့မှတ်လိုက်ကြပါဗျာအသောဓမာရီလာပင်နာဆိုတော့ကြောင့်ဓမ္မဗရာပါဠိတော်မှာဓမာရီညဓမာရီကိုကြည်ကြည်တယ်ဟုတ်သင်းတယ်ရင်ညမနေရစိတ်ချရည်ဒီမနေနေမတော်နိုင်တဲ့ဒကာဝါတို့ဒီဥစ္စာမှတ်ထားရမယ်ဓမာရီစကံတော်တော်ကြီးပောက်တာနဲ့တော်ပြီတံပြီဆိုပြီးသင်းတယ်မနေလိုက်ပါနဲ့ကောင်းငင်ကနေရွံ့တို့ပြနေပါသေးတယ်ဓမာရီတွေကဓမာရီမှာအပနာတံဆိုင်နေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတို့အာရောမကုန်တဲ့ခါကျတော့လူပြေလာလူပြေကနေပြီးဝတ်တည်နေဖြစ်လိုက်တဲ့ဝတ္ထုတွေကရှိသေးတယ်နော်အဲဒါကြောင့်ဓမ္မရင်းနဲ့တင့်တယ်နေလို့တော်ပါမလားဆိတ်ညာရနေနေရဆိုင်နေရဆိုပြီးကြတာတော်တဲ့လူတွေတော့ကျန်ငါးပါးရင်ကံမုန်းနဲ့တွေ့တဲ့အခါပေါက်ပြန်ပြစ်စည်းသွားတာတွေကိုမတွေ့ရဘူးဒါနဲ့ပဲသိကြရတယ်အေးဒါကြောင့်ဘုန်းကြီးတွေကဓမ္မတွေသိကြတဲ့မတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလိမ့်မယ်။အဲနောက်ဆုံးမိတ်ဒီနေ့ဘုရားရှင်ကိုရမကြီးကနောက်ဆုံးရရန်ကြတော့ဗတ္တဗန္ဒရာကနာဂန်ဒီဝိယံကပဲချိန်မဆိုးလို့တဲ့ချိန်ရနာအလုပ်လုပ်လိုက်မှဆိုရတာကဘာပဲဆိုပြီးတင်းတိမ်လေးလို့ဘုရားရှင်ကိုရမကြီးကမတင်းတိမ်ကောင်းတယ်ဘူးဟဲ့ဆိုပြီးကြတာတရားတော်မတွေမဟုတ်ဘူးလား။အဲ့ဒါကြီးထောက်ကြည့်တော့မှတရားတော်မတွေလူသေးတယ်လူသေးတယ်ဆိုတော့အတော်ရကုံမပဲအေးဆန်းဆန်းနေကြပါဆိုတဲ့အိဗယ်ကိုပြန်ဥက္ကမောင်တို့ရှင်းပြထားတယ်။သဘောပါကြ။ဒါဖြင့်ဓမ္မတို့သီလနဲ့တော့တော်ပါလား။ဘုသူရောဘာဥစ္စာဆိုတဲ့တဲ့ဘုသူကမြားရုံနဲ့ကျမ်းကနှမ်းရုံနဲ့ခေရာဒီကသွားနိုင်ရုံနဲ့လည်းတော်တော့ပါလား။ဘုသေးကပဲအတော်ရကိုမသိခဲ့သေးဘူး။
ဒီလိုကမတင်တာဘာဥစ္စေတင်တာဘာဘာနာသွားသမားကြီးလာပဲနားလေဒီကရမတို့သမားကြီးရရကြည့်ကြတာနေဦးနဲ့လဲဥပ္ပဒါသမားကြီးဘနာသမားကြီးရရပြီနင်းရတော့လဲစိတ်ချရပါလားရပါဘူးဝိဒ္ဓသင်္မီနာဝါဆိုတဲ့စိတ်ဉာဏ်ရကိုနေနိုင်ခြင်းနေနိုင်တဲ့ဘယ်နိဗ္ဗာန်ရောက်ပြီလို့ပဲဆိုလို့ရပါရပါ ဘုရားဗန္ဓရာကအနာဂံရှိပြီးတာတောင်မှာအာသောတရားကကြံပြီးပြီးပါရာကအာယူပါရာကတွေကကြံပြီးတဲ့ကာလနေသေးတယ်ဆိုဘုရားရှင်ကိုရမကြီးကလူသေးတယ်လို့ပဲမဟုတ်ဘူးလားဟုတ်ပါဘူးအဲဒါတွေထောက်ကြည့်တော့ဘုန်းကြီးဓမ္မတွေချက်ပြီးချက်ပြီးချက်ပြီးကာလမတင်းတိမ်ကောင်းတဲ့နေရာတင်းတိမ်ကြီးကာလနေပြီးဆုံးမှချင်းဥက္ကမုံတို့လူရာကြီးအပြီးတိမ်မြောက်တဲ့အတွက်အနာကြံတယ်ဆိုတဲ့အဓိပ္ပာယ်မျိုးမရောက်
ဒီနံပါတ်ကဘာလဲဒီကဒါကြောင့်မင်းရဲ့ဘယ်နဲ့ဒကာဓမ္မတွေကြားတာတော့သီလနဲ့ပဲလုံးညုံတယ်ဟုတ်တင့်တယ်ရင်ညမနေရစိတ်ကြရည်ဒီမနေနဲ့ဆိုစမ်းမအောင်ပါလေအဲဒီဥစ္စာမောင်းလို့မတင့်တယ်မှာနဲ့ဆိုတာမှားချရတော့ဆရာရှင်ကိုရမေကြီးကနော်ဘာကြောင့်လဲဆိုလို့ရှိရင်ဒီသီလနဲ့ပဲစက်ကုန်မတဲ့ဘုရားရှင်ညာတွေမကြတော့ဘူးဆိုပြန်လို့ရှိရင်လေလူရကြီးပြည့်တယ်မရောက်နိုင်သေးဘူးဆိုတဲ့ဒီကြေကလေးရှင်းနေနေတော့တယ်ဆိုတာသဘောကျတော့ပါပြီဘုသူကြတယ်ဒါပေမဲ့ကံတွေလုံးစုံကုန်ကြနှမ့်ပြီးကလာနေုံနဲ့လေခရကတင်းတင်ရမတယ်လားမတင်းတင်ရဘူးသူကလည်းလောက်အောင်မှာပဲဥပဒနာညာမဲ့ညာဒီကွာတော်တရားကုန်ရလို့ကြည့်မလို့ပါပဲဦးလားအဲ့ဒါလည်းကျိုးကကျိုးဘုသူကြတယ်ရှိနေပြီဆိုပြီးကလာတင်းတင်နေကြမယ်ဆိုရင်ဖြင့်ဘုရားရှင်ကိုမြတ်ကြီးစကားနားမဆောင်ရကောင်မရောက်ပြီ။ဘယ်လာရင်ညစ။ဘုဒ္ဓကြောင့်ပြည့်စုံတယ်တင့်တယ်ညမနေရသိချရည်မနေနဲ့သုံးလောက်ဆိုစမ်းပါဦး။ကြားလေလို့ပေါ့ဗျာ။ဂိုင်းကြပြန်တော့စကားဓမ္မတို့ဥစ္စာသမားတွေတခုအာယုံဆိုင်လိုက်တယ်ဆိုစိတ်ကိုတီးသွားတာပဲ။အင်းဂိုင်းဆိုင်လိုက်ဆိုင်လိုက်စကားဓမ္မတွေသုံးနှစ်ကိုတော့ဆိုင်လိုက်တီးနေအသုဘဆိုင်လိုက်တီးနေတာပဲ။ဒီရင်ဒီရင်ရှိသေးတာပဲ။ဒီလေသာတွေကဝိသမနာဘာဖြစ်လာဘနာဆုံးနဲ့ပင်နေနေသမှုရှိတာအမြင့်ပြတ်လားမပြတ်သေးတော့ဒါနဲ့တင်းတိမ်နေလို့ပဲတော်ကြပါအဲ့ဒါဘုန်းကြီးတို့ရာဓမ္မတွေလူသေးတယ်ဆိုတဲ့ဘက်ကိုမထားရဘူးလားအဲ့ဒါကြောင့်ဓမ္မလေးဝယ်ကြည့်ကြည့်တယ်တင်းတိမ်ရင်များမနေရစိတ်ချရည်ဒီမနေနဲ့ဆိုတာဆိုကြမှာလို့အဲ့ဒါဓမ္မလေးစကားလေးတော့နေတယ်ကြရပ္ပိတမပိဆိုပြီးတဲ့ကာလဒကာရမတွေတင့်တိမ်မှာဆိုလို့ဘုရားသခင်ကိုရမကြီးရဒီရန်ကြီးဆုံးမတဲ့အိဗေဟာမတင့်တိမ်ကောင်းသေးဘူးကွာဆိုတာဥပမာရေးရှင်းတော့ပါဦးဒကာစစ်တို့ကမရှင်းသေးဘူးလားဒီလိုမကြည့်သေးတော့ဟုတ်စစ်တို့တော့ဓမ္မကြီးအချင်းချင်းလေးတောင်ပေါ့နေဒီပါကိစ္စရှိတော့မလို့တော့ပါဘူးဆိုပြီးတဲ့ကာလဒကာရမတို့ဘိညာဉ်စကားတော့ရောက်တာတောင်မှအသုံးမပြသေးပါဘူးဆိုတာဖတ်လိုက်ပါအာတော်တရားကုံမလားဗျာမကုံသေးတော့လူသေးတယ်ဆိုတဲ့အိဗေကရှင်းတော့ဗျာဒါကတည်းကပြောကြတယ်ဆိတ်ဆိတ်ငင်းငင်းနဲ့ကြောက်ကြောက်တောင်းကြောက်မှနေနေတဲ့ယောဂီကြောက်မှနေနေတဲ့ဆိုရင်အဘယံကံကုံလေးပြပြီးဒီကရနေတော့ကြက်တော့အသေးပြောင်းပါပြီတော်တော့ပါပြီလူများချင်းတယ်ပြီးဒီကရမနေပါနဲ့ဒါကြောင့်စိတ်ဉာဏ်ဝယ်နေနိုင်တယ်ဟုတ်တင့်တယ်ယူမြမနေရစိတ်ကြရည်မနေနဲ့ဆိုတာလဲတရားဓမ္မတွေမှတ်ရပါပဲ။ကဲဆိုကြကြမှာ။အဲဒါနဲ့ပဲကိုယ်ပရိသေပရိစ္ဆေသမုပ္ပါဒ်ကြီးပြသွားပါလားမေးမင်းပြောကြပါ။စိတ်ဉာဏ်နေနိုင်တဲ့ပရိစ္ဆေသမုပ္ပါဒ်ပြသေးတော့ကနာဥပါဒ်ကံကြရည်ဓမ္မရဏတွေကရှိပြီးတကလာနေတော့ဟိုဘက်ဒုက္ခသစ္စာဆွဲရကြီးကအားလေတော့ပဲဆိုရင်ဖြင်းမောင်းဆန်းနိုင်တဲ့တရားဝါတွေဆိုရတော့ပါပဲမဆိုရပါဘူးကြာအဲ့ဒါကြောင့်အာလံတရားနာကြတဲ့ဓမ္မကြီးမတင်းတိမ်ကောင်းတဲ့နေရာမှာတင်းတိမ်ကြီးနေမှာဆိုလို့ဘုရားသမားကဗာလိတော်မှာဟောတော်မူတယ်ဆိုတာကိုသိညာလားနောက်ဆုံးပဲဓမ္မကိုသတ္တဗံဒေါရကံနာယံတည်ရဲ့ဆိုတဲ့သင်္သမဏကိုရောရိတ်တော်မှာဘုရားကကြော်တော့ဗလားတင်းတိမ်တော့လို့များဟောတော်လို့မေးလို့ရှင်အာသောတည်းပြန်နေမကြမ်းသေးတော့အာသောတရားကြံပေးကြတာနေတဲ့ဇာတိသရဇာတိမရဏတွေလွတ်ပါဒီအာသောကဇာတိသရမရဏအထက်တန်းဇာတိသရမရဏလုံးပါပဲမလွတ်ဘူးလားဘုရားကလည်းတော့ဓမ္မတွေဇာတိပိဒုက္ခံသရဇာတိပိဒုက္ခံမရဏပိဒုက္ခံဆိုတဲ့
ဒါကြောင့်ဒီပုဂ္ဂိုလ်ကြတော့အနာဂံဝတိဝိတုတင့်တယ်ယုံမြမနေရဆိတ်ချရည်ဒီမနေနဲ့အနာဂံတိကြတော့ဆိတ်ချမနေပါနဲ့။ဒါကြောင့်ကဲဆိုကြကြပါ။အနာဂံတောင်ဒီပြီးကြတော့မှဆိတ်ချမနေပါနဲ့ဆိုတော့တရားဓမ္မတို့နောက်ဆုံးနေ့တရားဆရာဖွင့်လိုက်တယ်။ဘိတ်ခေါ်တယ်ပါလေ။ခေါ်တယ်ကခွင့်မှာမရှင်ကြီးငါဘုံရှိတယ်တရားဓမ္မတို့။လေးဘုံဆဲပြီးတဲ့သာဘအုပ်ဒီဘုံကအသုံးချမလို့မေ
ကျောင်းလုံးဝမှာပဲဆိုတဲ့အဓိပ္ပာယ်ရှင်းလို့ပေါ့ဗျာ။ဒါကြောင့်ဝိညာဉ်ရဟန်းမကြီးသဘုံသေးပြီးလာတဲ့လူမျိုးနဲ့ဆိုတော့၄ဘုံကျမ်းတယ်။အဲဓမ္မရှင်ကြီးရုံနဲ့ဘုံကိုကျမ်းတယ်ဗျာ။ဘုဒ္ဓတရားရှင်ရုံနဲ့လည်းဘုံကျမ်းတယ်ဗျာ။အဲတော့ကြောင့်ဆိုမျိုးသိနေရတယ်ကာယဝိကစိတ်ဝိကဖြစ်ရမင်းရုံနဲ့လည်းတော်တော့ခလား။ဘုံကျမ်းသေးတာ။အနာဂံသေးပြီဆိုတော့တော
ja. Ja, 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 Nederland kwam lang hier maar, ja, dan maar, cool uit je maar, door al die dat, zeer twee maanden. U zijn een paar twee maanden. Cool uit je maar, ja, moet door, ja, je weet het, over een tenen maar, of ja, twee maanden. Maar er is een eigen jango, tenen daar heb je over een eden, zo dat kom aan dan. Die wat tenen maar, en dan twee maanden, ja, ja, van het, en dat is een ding, ja, zit in die van die goed alleen. Ja, dan maar, ja, je wijst voor het jong. Dit is het symbool, waar ik al weet, zodat je lilies als een paaien. Maar dat wil ik. Ja, die heb je ook goed, die ik al ben. Dan wil ik in het dorona, dan daar is Ubanga, Ubanga is Sabanga. Mijn jongen, je hebt jong, de tuurlijk waarom dat je ook kunt java, no? Die daar in het einde van de goede, de goede, de goede. Ik heb het niet gedaan, ik heb het niet gedaan. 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 ยามๆแล้วยามๆก็ว่าตื่นเต็งกันแล้วเอาด้านเนี่ยตื่นเต็งกันแล้วเช่นแท้ๆจําได้เลยสรุปแล้วแต่จ้วยอ่ะจําได้สรุปแล้วก็จ๋าได้ดาว่าชื่อไปมาเดี๋ยวมาดิพี่เห็นผู้ผู้ไม่ตื่นเต็งก็ไม่เนี่ยไม่ว่าก็ไม่เนี่ยอย่าพี่ดิกาละนี่มาสู้ลูกเค้าเก่งกรุณาจิตาสมมาจําได้นะมูเลยสรุปอ๋อตรงนั้นก็ดาว่าผู้จ๋าดีกว่าผู้จ๋าไปเจอแล้วเนี่ยการมาเลย ถ้าปานุปมาตกก็เข้าใจไปดูถ้าปานุปมาถ้าก็ชัดปุ๋นเนาะปานะก็คือตัดตัวนี่ว่าอุปมาก็อุปมาว่าแต่เพียงโพธิ์ก็ชอบกันโพธิ์แต่ว่าอุปมาชาติขันธ์ก็เตียฮอดาเลยโพธิ์ก็ชอบกันอุปมาชาติขันธ์ก็เตียฮอดาเลยโพธิ์ก็ชอบกันอุปมาชาติ เอ้ยคันธ์ก็เตียฮอดเลยสุดาเพียงเตชะยะมาบาตะแล้วน่ะท่านอยู่ปาลีก็รู้มะไลท่านดิเตียก็เวสัยดิการะมะเอ๊ะอมตะมาเยจีดิการะนี้ก็พระองค์ก็เมยยุพอดาเสร็จเลยต่อจากนอกซ้ําเนี่ยลุกเวลุลุกกว่า เวลุกันกว่าเวลุลุกกว่าสรแล้วว่าชินเนี่ยได้บาลีก็ชินนี่ได้ด้วยอชุปิสัยดิเตียกวยนี่มามัจจังบามาตาจังบาสรแล้วเจ้าโหเลี้ยงกว่าเนี่ยบริยะมิตรยะเนาะชินนี่ตอนนี้ก็นี่ได้ถ้าได้ก็พระองค์ก็รู้ดิโพธิ์ก็ชอบกันรู้ที่เอาแค่จ้องอ่ะ
ဘာကံခောက်ကောင်ကိုဘာကံခောက်ကောင်လူတယောက်တည်းကကျောင်းလို့ရှင်းတယ်အကြိုက်တူလို့ရှင်နွားကျောင်းလို့ရှင်းရှင်ဘောမြတ်ကြီးစားတဲ့သရဝါကျောင်းလို့တထောင်ကျောင်းလို့ကျောင်းရဥက္ကမောင်ကြီးမရှိပါဘူးအကြိုက်တူလို့ရှင်ကျောင်းရတယ်ကိစ္စမရှိဘူးအကြိုက်တူလေဆိုင်ကျောင်းလို့ကျောင်းရတယ်ကိစ္စမရှိဘူးအကြိုက်တူတယ်အကြိုက်တူကတယောက်တည်းတထောင်ကိုတယောက်တည်းနဲ့သိရသိရကြောင်မှဟောဆောင်လို့တရားဝါတို့အလွယ်လ
တွေခန္ဓာကိုယ်ရှိတဲ့တရားတွေကအကျိုက်ကမတူပဲဖြစ်နေပါဘူး။ဟောရကမွေနဲ့တူပါလေ၊စိတ်နာမကဘာနဲ့တူပါလဲ။စိတ်နာမကမိချောင်းနဲ့၊သုံးနာမကကောင်းမြတ်ရနဲ့ခင်းတယ်။သဘောကျလား။လေးနာမကအိတ်ကွေးနဲ့၊ငါးနာမကအင်းသုံးနာမကမြောက်နဲ့။အဲ့ဒါတရားဓမ္မတွေကနာမရှိတဲ့မျက်လုံးကြီးဟတ်ကြတယ်အတိတ်ကနေဟတ်ကြတယ်မျက်လုံးကြီးဘာနဲ့ဒီလိုအင်းနားကြီးဘာနဲ့ဒီပါအဲနှာခေါင်းကြီးဘာနဲ့ဒီပါသဘောကျနှဲ့နေသူနော်တရားကဘာနဲ့ဒီပါအင်းတရားဓမ္မကကိုယ်ကဘာနဲ့ဒီပါတော့ဝင်နေသူနော်မနောဆိုတော့ဝင်နေရရှင်မနောတွေကစိတ်ကဘာနဲ့ဒီပါမြောက်နေသူတယ်တဲ့ဥက္ကမောင်းလူကြီးအားဖြင့်တရားဓမ္မတွေဖြစ်ပြန်တရားသခင်ကိုရမကြီးအသိဉာဏ်နဲ့ဟောလိုက်တော့မှတို့ဒီမကြက်တဲ့၆ကောင်းတဲ့သူကြောင်းမရပါလားဆိုတာပြောလိုက်မကြက်တဲ့၆ကောင်းဘူးဟုတ်ပါဘူးသူကြောင်းနေရတော့ရပါတို့လူရကြီးပြီးဝရတဲ့ခဲမှာကနော်ခဲမှာဒါရင်ဒါပြန်တရားဓမ္မတွေရှင်းမှာတော့မယ်ဝေဒီကားလို့ဆိုရင်တရားဓမ္မတို့သူဓမ္မစိတ်ကိုပြောရမယ်ဆင်းပြန်အထုတ်ကြိုင်မွေရကွင်းမြင်လို့ရရသုတ်တဲ့ချိန်မှာကွင်းရှိတဲ့ချိန်မှာသူကြိုက်ပါအဲ့တော့ကျုပ်တို့မျိုးလုံးကလည်းဘာပါလဲနေရာဓမ္မလို့ဟိုးမြင်တော့ပြတ်သက်ကလေးတွေများကြည့်ကြပြတ်သက်ကလေးတွေများဟိုကသုတ်တယ်ဒီကသုတ်တယ်ဒီကကလုံးကောင်းနေနေများနေရာဓမ္မတွေကကြည့်လို့မဆုံးနိုင်ဘူးကြည့်လို့ကောင်းလိုက်တာအစရှိနေတာရှုပ်ကြိုက်မကြိုက်ဒီကရလားကြောင်ရိုးကြီးကိုကြလာတဲ့အခါကြတယ်ချင်းတော့ကြည့်ကြကြလားဘာသာပန္နေကတိလက်ဒီဟိုရွဲ့နဲ့ဒီရွဲ့နဲ့ဟိုညွန့်နဲ့ဒီညွန့်နဲ့တော့လိန်ပြတ်ပြီးခါလာရေးထားတဲ့ပန်းဖြစ်ဒီပန်းမင်ကပဲတကယ်ပန်းမင်ကပဲလိန်ကြီးကောက်ပြစ်ပြီးခါလာနေခဲ့ရတယ်ဒီကောင်မင်ဟာတာဆိုတော့ပြောချက်ဒါပြည့်မျိုးလုံးကဘာနဲ့ဒီပါလဲမအကျိုက်ပါလိမ့်ဟောတရားဓမ္မတွေခင်ဗျားတို့အားလုံးကမျိုးလုံးများရှိကြရလားမျိုးလုံးရှိကြနော်ဒီမျိုးလုံးကတရားဓမ္မတွေမှာရှိနေတော့မျိုးလုံးကဘာပါလဲကြွားကြံလာကြံပါလဲလဲမေးတော့သူကရှိရပဲကြွားကြံမွေးနေတူလို့ရအဲ့ဒီရှိရကြွားကြံတော့ဘုန်းကြီးတွေကဓမ္မတွေလည်းမွေးကြိုက်လိုက်ရမယ်ဆိုလို့ရှိရင်ဖြင့်ကြံတဲ့9000ကျော်မလိုက်လို့ရှိရင်ဖြင့်အစ်ုပ်ထဲမှာဇန်လုံးပတ်ပုံနဲ့သိကြအောင်မဗျာမွေးရတဲ့ကျုပ်တို့မွေးလို့ရကျုပ်တို့ကကိုယ့်မျိုးလုံးဆိုပြီးသင်္ကာရကနာရောမရှိဘူးလားမသိကြတာလေဧကံဖြစ်နေတော့ဒကာဓမ္မတို့ထုံးထားတဲ့အဝိဇ္ဇာကလည်းရှိရဲ့ဒါကြောင့်ငွေကကနာရည်ဆိုတော့ကျိုးနေရှိသေးတယ်ကလားထောက်သေးတယ်ကလားဒီကျိုးကြီးကိုအဝိဇ္ဇာရည်ဆိုတော့မသိတဲ့အဝိဇ္ဇာရည်ဆိုတော့ခွင့်ကြီးနဲ့ထုံးထားနော်ဒါကြောင့်ငွေလည်းကျိုးတော့ခြင်ရဲ့ပေါ်ရာကျိုးတဲ့ခြင်ရဲ့ဥက္ကမောင်းပါလို့ပါလို့ငွေလည်းကျိုးတဲ့ခြင်ရဲ့ပဲဆိုတာသဘောပါကြဟုတ်တယ်ဓမ္မတွေဒီလိုကျင်းနေတိုင်းတော့ကြကြပြီချင်းမိကြောင်းတော့ဘာလို့ပါဗျာကျိုးနေတယ်ကမိကြောင်းကဘာကျက်ပါလဲနေရာတော့ဒီလိုကျက်ပြီးရေထဲမှာမှာတကကျင်းပြီးသွင်းလို့ပြီးတကမှာအဲ့ဒီမျိုးလုံးဖိတ်ပြီးအိတ်ရှင်တဲ့သဘောရှိမနာကဒါကြောင့်တရားဓမ္မတို့အေးဆိုးဆိုးနေကျင်တဲ့ဆိုတဲ့သဘောရင်းကသူနိုင်လေးကျက်တယ်ဆိုတာမလားဘူးအဲသူကမိကြောင်းနဲ့ပြီးအေးကျက်သဘောကျလားတကယ်ကြောပါအောင်တဲ့သူသူ့ကိုလည်းကျွတ်ကရှင်းသာကြည့်လိုက်တဲ့အခါမှာသူငါးလေးကျုပ်ခင်တယ်ဆိုတာမပါဘူးဟုတ်ပါဘူးဒါကငါးလေးဟူသောမိချောင်းကိုလည်းဥစ္စာမော်ရေတနာကြီးတို့ကျိုးနဲ့ရှင်းရမယ်မသိလို့ဒုက္ခသက်သာလို့မသိလို့အဝိဇ္ဇာနဲ့တော့တွဲရခံနေဘူးလားဟောဒါကကျိုးတိုင်ထားတာကကြီးပုဂ္ဂိုလ်တယောက်ပေါ့ဗျာဟုတ်ပါဘူးတဏှာကျဉ်းတဏှပင်ရှိသွားမပင်ဆုံးသွားပြီဆိုတဲ့အိဗယ်ချင်းရှင်းသွားဘယ်တရားကောင်မှာညက်တယ်ဓမ္မတို့
Nee, zo dan, ik hou me zo waar. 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 Kun je de karmaria, nan, kan ik ook een kamer, maar je ziet aan Samsung hier, zodat een andere die haar gezondheid, zeker die dan jou. Dat is de manier dat je wil dat je een tolkje daar om jou. De karmaru, zodat je dan hier, kan ik hem aan, hoe ben ik aan die gaan? Ik heb een majaar, karmaru. Dat is ook wat mijn jongen zei, en we hebben een kruis, je hoort wel in mijn zorg, maar dat is no? ก็ไม่จําได้เนาะเอ๊ะรู้แล้วเลยจําได้ใช่มั้ยเจตุกองเงินจําไม่ค้นพี่อ่ะดิเออก็บางเสียอ่ะบางเนี่ยดูดิเองรู้ก็อะไรอ่ะมาดูดิเองมีหัวหน้ามาอย่าดูเลยอย่าดูดิกันล่ะเออมารู้นี่จริงไอ้นี่มาคุยครับดิไอ้เช่นน่ะตัวไม่ใช่กูล่ะอ๋อไอ้มาเองอย่าดูเลยเรมามาอมุมีหลอมีหลอมีมาไอ้เช่นนี่จริงน่ะตัวเลยอ่ะไม่ใช่ล่ะ เออเกิดขึ้นไปกันแล้วเจตุมาเนี่ยเลยอ่ะก็นิพพานมาตั้วขึ้นนะเนี่ยธรรมะนี่เลยอ่ะไปตั้วขึ้นเออตัวเดียวก็อาศัยอ่ะตั้วขึ้นนะเลยตั้วขึ้นจ้ะอาศัยอ่ะตั้วขึ้นเลยสรุปเจตุมาไอ้งวยเนี่ยดูได้เลยอ่ะสึกก็ไม่ใช่ป่ะล่ะถ้าอย่างนั้นเลยมาหุบไปแล้วถ้าเป็นตนานั้นแล้วด้วยเนี่ยพี่เออนี่เทววิญญาณเทววิญญาณ นั่นนี่สังเสริญผิดเนี่ยมันเห็นแล้วเวลาจะเวลาทุ่งนี่เนี่ยทุ่งเนี่ยเป็นแต่มาเจอเนี่ยจําได้ดีกว่าขอได้ใครจะไปเนี่ยเวลาทุ่งนี่เนี่ยบ่ล่ะตบบาจักได้แต่ก็บอกมีอารมณ์กูก็บาเนี่ยดูได้อ๋อตบไว้เลยอารมณ์ก็เนี่ยมาถ้าเราไม่อยากกูต้องการก็ว่าพี่ก็จะเจาะขึ้นไปไอ้เช่นเนี่ยตบก็เจาะไปไอ้เช่น ကျိုးချောက်ခြင်းကိုတကယ်ယောဂီပုဂ္ဂိုလ်ကလည်းခံနိုင်ရပါသေးတယ်ပုဂ္ဂိုလ်ကဒါကမှမဟုတ်ပါဘူးခိုင်းနေရပါဘူးကျိုးပဲမရှင်းနဲ့ခိုင်းကြရဟောပါလုံးသောက်ကောင်ကိုကျိုးချောက်ခြင်းဆိုတဲ့သမှုရကျိုးရတယ်ရှိရခြင်းနေတော့အဝိဇ္ဇာကြီးကမသိတဲ့ဘုန်းကြီးနဲ့တစ်ထုံးနဲ့ထုံးကြီးကျိုးချောက်ခြင်းမှာတစ်ထုံးနဲ့ထုံးကြီးကလည်းဥပ္ပမောင်းဖွဲ့တာကျိုးချောက်ခြင်းမှာတစ်
ဆိုမေဘလို့ဆိုကြပါဦးဘုရားရွေးကနေဆိုအကျင့်မတူတော့ကျောင်းတဲ့ပုဂ္ဂိုလ်ကလည်းညောက်ပါလိမ့်ကျောင်းတဲ့ပုဂ္ဂိုလ်ကဒီယောဂီပုဂ္ဂိုလ်တယောက်ဖြစ်ပေါ့ဗျာအခုနေတဲ့တရားဓမ္မတယောက်ဖြစ်ကို့မှာအကျင့်မတူတဲ့ကားကောင်ကဘယ်နှကောင်ကျောင်းနေရပါလိမ့်ဩတရားဓမ္မကသံဃာခရီးတယ်လုံနေရတယ်အဖြစ်ကစဉ်ဆိုးလိုက်တဲ့ဖြစ်ချင်းပေါ်လာကြပြီသံဃာခရီးတယ်ဟိုတရားဓမ္မသံဃာခရီးတယ်မှာငိမ့်နေကြမှာရှိပါရဲ့လားကားကောင်၆ကောင်ကျောင်းနေရတယ်သဘောပါကြပါရင်းများကြောင့်နဲ့သာကောင်၆ကောင်ကြောင်းနေရမျက်လုံးနဲ့နားမျက်လုံးတွေကသနာရတွေ့ရဲ့အင်းငါကငါငါပဲဆိုတော့သူနဲ့သနာနဲ့ရောတွေ့ရပဲဒီယောဂီနဲ့တွေ့ရခြင်းနေရင်နှာခေါင်းကလည်းနှာခေါင်းဆိုတော့တွေ့ရပဲအဝိဇ္ဇာထုံးကြီးရဲ့လို့ဖုံးရုပ်ပဲရှင်းရဘူးလေရကလည်းသူတို့လေရသေးကလည်းသူတို့ပါလေနောက်ဆုံးဆိုရဲတပည့်ရလား။ဂန္ဓေဝိသနာနဲ့တွဲရဖို့မနေဘူးလား။ယောဂိပုဂ္ဂိုလ်နဲ့ဒီကျိုးကြီးကဂန္ဓေဝိပုဂ္ဂိုလ်ကဒီကျိုးကြီးကင်ထားတယ်ဒီကမရောက်ဘူးလား။ဂန္ဓာနဲ့အိမ်ဝင်နဲ့တွေ့တဲ့သောဝိနဲ့ဒီတဲ့ပုဂ္ဂိုလ်လဲသောဝိနဲ့ဒီတာကဒကာသမားတွေကိုးပေါက်ပေါ့ဗျာ။ဒီကလေးသောတဲ့လာပြည့်ပြီးကျောခင်တိအိတ်ရှင်နဲ့လူတွေသွားပြီးကျောခင်အိတ်ရှင်နဲ့သတ္တိတိုင်းရှိပါတယ်ဆိုတော့သူ့လည်းကြောက်နေရ။ညောင်းတဲ့ဒီကမနောပေါက်ပေါ့အကြိုက်ကတူကြရလားဒါကျိုးချောက်ခြင်းကိုတခါတည်းကနေဖုံးတိုင်းလာဒီကကျိုးတွေအကုန်ဒီလာဆက်ပါဓမ္မကျိုးတွေအကုန်ဒီလာဆက်ပါနော်ပုဂ္ဂိုလ်ကတော့သံဃာမှာကျိုးတွေကဘယ်ဆောင်တိုင်းထားရ၆ကြောင်းမှာထုံးလိုက်တော့တထုံးနဲ့ပြတ်မသွားဘူးဒါကြောင့်တရားဓမ္မတွေနေတိုင်းဘာကြောင့်နေရပါလိမ့်မလဲလို့မောင်မြတ်ရေပါလို့နေရကားလောင်၆ကောင်ကြောင်းနေရတယ်ကြိုက်ကြတူကြရတယ်ဟောဒါကြောင့်တရားဓမ္မတွေမှာဆင်ဖြတ်သေးကံထိုင်ရင်မရှိတာဒါပဲကောင်းမွေးကံလေးနေခွန်းတော်မရတာပါပါလေကားလောင်၆ကောင်အကြိုက်ကိုလိုက်နေရမျိုးလုံးပေါက်ကတရားဓမ္မတွေတက်ရှင်သွားခြင်းလေနောက်ပေါက်ကတော့လည်းသာရင်းကြီးတွေတန်ကြားခြင်းအတန်ရှိတဲ့နေရာသွားခြင်းတဲ့ကဲလူမကြဘူးမြေဘောကတည်းကသွားကြတယ်။ဘာသာပြည့်ရဲ့ကံကြရင်ဒုက္ခနေမဖြစ်ဘူး။ဘုရားတရားဓမ္မတို့သွားရတော်မလား။သာသမီအပန်နဲ့ပဲနေရတော်မလားဆိုငါးဘောကအတန်ကြိုက်တယ်။မြေလုံးဘောကတော့ဘာနဲ့အရှုပ်ကြိုက်။ဒါဆိုလူဆက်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 နဲ့လဲနေတာမှအရှုပ်ကြိုက်ကိုရ။အဲ့တော့တရားဓမ္မတို့ဆိုင်လို့မရဆလို့ရဖြစ်။ဘယ်လိုများဖြစ်လဲ။ဘာဖြစ်လို့ဟုတ်။အကြောက်မတူလို့เออกมังนี่บาเร่ได้บังอยู่ในอารมณ์เลยมาตะกะนี่อิ่มบ่ชั้นน่ะตะกะนี่เปลี่ยนแตกตัวเลยตะกะนี่เตะอาการนี่มีผู้จองช่วยเลยตะกะนี่เตะได้ยินชื่อได้ยินชื่อได้ดิเดียวเด้อกูตะนี่ยีมาวันหมดบ่เป็นบ่กันนี่ที่เบลุเนี่ยกว้างอยู่เลยสระอุบมังเยื้อตั่นน่ะบาคือว่ากระดอกจองกว่าเลยเหมี่ยวกว่าเลยอิ่มบ่เตะเลยออกชินเลยมีผู้จองวนไล่တော်ကြရလားအဲ့ရနေကင်းရှိပြေးလိုက်ဘာလို့နေကြတာတော့အိုးအကြောက်မတူတဲ့နောက်ကိုဘတ်တော်တယောက်ထဲကလိုက်နေရတာဘယ်လိုဆိုရပါဦးသမောင်းအမောဆိုင်သေးလို့တော့နီးပြီနော်အာရမေဓမ္မတွေဘယ်လိုပါလဲမျိုးလုံးကြိုက်ကတူရလားများကြိုက်ကအမှန်နှာခေါင်းကြိုက်ကဘယ်နှခေါင်းကလည်းဓမ္မတွေလေကောင်းလေကောင်းသာရှိခြင်းနဲ့ဆိုပြီးကွင်းမြင်ဆော့ပြီးသူရဲ့ရှိခြင်းနဲ့မျိုးလုံးဘုရားတောက်ချင်သွားခြင်းနဲ့တဲ့ဘယ်နှလုံးကြာပြီတောက်ကြအောင်လားနားတော့ကလည်းအိုးဒီသံဃာရှင်များလည်းသူတို့တန်ခိုးကြတာစိတ်ချမ်းသာတယ်ဆိုပြီးဒီကာလနားတော့ကလည်းဒီနာဒီကလည်းဒကာဓမ္မတို့မိကြောင်းနဲ့ဒီလိုထားရေးရေးတဲ့ရှင်ပြီးဒီကလည်းနှင်းနေနဲ့အောင်းတယ်သဘောပါကြဒါနဲ့ဘုန်းကြီးတို့ဒကာဓမ္မတွေမှာအကြိုက်မတူတာတွေကိုဘယ်နှယောက်ကကြောင်းရပါလဲတယောက်တည်းကကြောင်းရတယ်ကြောင်းတော့ဒကာဓမ္မကဒီချင်းအာပန်တဲ့အကောင်လာတယ်ဦးဒီ၆ကောင်ထဲမှာအာပန်တဲ့အကောင်ပါတယ်ဦးသဘောပါအဲ့ဒါဒီခေါက်ကလေးကြတော့လေမျိုးလုံးကအာပန်တဲ့ခါကြတော့ဥပမာလေမျိုးလုံးကဆွဲသွားတယ်နဲ့ဘိုင်းတုဒ္ဒရှင်ကြီးရောက်ပါမျိုးလုံးကအာပန်သွားလို့
မနေ့ကဓမ္မတို့ပြီးတဲ့တိုင်းနဲ့ငွေကအဆိုးကံသွားတာနဲ့ဟမ်အဆိုးသေးပါမပေါ့ရငွေကအဆိုးကံကနဲ့ဓမ္မတို့အဆိုးသေးပါသွားရတယ်ဆိုတော့တော့ကြာဟိုရောက်ခါရှိသေးတယ်ကလေးတွေသိမှကြလို့ပြန်ငင်တယ်ဆိုပြီးလက်မပြန်ရောင်းနေရောင်းနေမရောမလို့လားဒီလိုကလည်းဖြစ်နိုင်ဘူးလားသင်ကဒီလိုလိုလိုက်နေလာတဲ့ဟိုကလေးတယောက်ကတိတ်ကြီးတကလားပုတ်ကူးနေတယ်ဗာကူးနေတယ်ဆိုဒီလက်မကရောချော်သေးပဲရောင်းရောင်းပြီးမနာအောင်လို့လိုက်ကြည့်တယ်မကြည့်ဘူးလားရာလေးအမရေရာကမတို့ငွေဆောတန်လာပြီးအောင်းနေတော့တခါသူ့ရဲ့ဆောတန်လာကဥက္ကမေဒီကြောင့်ကဆောတန်ညာပြီဘာကြလဲဒီကောင်ကသောတန်ရတော့ဘုရင်နောက်ပါသွားတယ်အင်းဘုရင်နောက်ပိုင်ကျိုးကိုရောက်လာတယ်အခုအိန္ဒိယမီဘုရင်ကပိုင်ကျိုးကိုရောက်လာတယ်အခုဘာလို့ကြံလဲအင်းဒီကမကြီးတို့ဒီကကြီးတို့ယူထမှာဘုလက်ကျင်လက်တော့မပြသေးဘူးသူကပြန်လာတယ်သူများကြောက်ခတ်မယ်မခတ်ဘူးလက်ကသူများကြောက်ခတ်တဲ့အခါကျတော့ခင်ဗျားတို့ကကိုဒီတရားနာလို့ရင်းတာသောတန်ရပါသွားပြီဘယ်လိုဆိုရမလဲဒါဖြင့်ဒီတယောက်တည်းမှာနေရာမှာပထမအတိုင်းပြန်ဆွဲလိုက်ကြမွေနဲ့တူတဲ့မျိုးလုံးကဆွဲလိုက်။နောက်မိသားနဲ့တည်းနားကနေဆွဲလိုက်တော့နေရာမှာကြားနဲ့ကြားရကြည့်နေမှာရှိသေးတယ်။ပြန်ရတော်မလား။မြေရတော်မလား။ဟိုအောက်ကြိုင်ကြီးကခဏရှိသေးတယ်။မရှိဘူးလား။ပြန်ရတော်မလား။နေရတော်မလားဆိုတာခင်ဗျားတို့မရှိဘူးလား။အဲ့ဒါဘယ်လိုမှခုအားပြန်နေတယ်နဲ့ဒီပုဂ္ဂိုလ်တော့ဖားပြတ်လို့ကျိုးကခိုင်ထားတာကိုရတယ်။ကျိုးကသာပပိရှိထားတာဖားပြတ်လို့ဒီဓမ္မတို့သဘောကျလား။ကျုပ်ပြန်လား။အမောကိုဆိုက်ပြီးခါမြတ်ကိုတောင်းကုန်ပါပြီ။ဖို့သွားရတော့မလို့၊ဒီသွားရတော့မလို့။ဒါကြီးလုံးဖြစ်တယ်။ဥက္ကမံပါလိုက်တော့ပါလိမ့်မယ်။ကြီးလုံးလုံးကတရားရကောင်းကလားတဲ့။ဘိုးကောင်ကြောင်းနေတာလား။ဘုရားကြောင်းတာသူကနိုင်ရလားဘုရားကဒကာဓမ္မတို့ငွေတော့လဲသွားလို့တက်ရှင်ရောက်ခဲ့သူအိမ်ကကလေးကနေမကောင်းလို့ဒါခေါ်တဲ့အခါကျတော့ကလေးအသံပြန်ကြခြင်းနဲ့အမြင်ချင်းကြည့်ခြင်းနဲ့ဆိုပြန်တော့ဒီကလေးတော့ဝယ်ပြန်လဲရမယ်ဘုံကမလာဘူးလားအင်းပြောတဲ့တည်းလေကျင်းတဲ့တည်းလေဒီကြောင်မှာမနေဘူးလားဒီထဲမှာပဲဒကာဓမ္မတို့ဒီထဲမှာပဲသူကနှကောင်းကအင်းလင်တက်ရှင်တဲ့မှာဆိုတော့လူမျိုးတွေကနာဟုံးလို့ဘူးရဲ့ငုံတော့မဖြစ်၎င်းကရေခန့်ရှိခြင်းကြတဲ့အိမ်မပြောင်းနေဘူး၎င်းကပါတယ်အိမ်ပြောင်းနေရောသက်ရှင်ဝကြည့်တဲ့လေလားအိမ်ကောင်းပြန်ပြီဆိုတော့ဘယ်သူဆွေးရပါတော့ပြန်တော့အေးနှုတ်ဆွေးရကောင်းမှပါတော့ပြန်သဘောကျနှုတ်ဆွေးရပဲပါတော့ပါဒီလိုကောင်းမရှိဘူးလားခုလေကောင်ကအိမ်မပြောင်းနေလို့ကြုံမူးလာလို့သူ့ပြည်ကြီးအောင်ဆိုတဲ့ဟိဘယ်တော့မလာဘူးလားဒါရင်တရားဓမ္မကိုဘယ်နဲ့ပြင်းနေတော့ဖွင့်ကလာတော့ကတမျိုးပြန်မြင်တဲ့စိတ်ကတဖုံးဒီနာမူးလုံးနဲ့နားပြရုံဆိုရရတဲ့တခုကြုံမြန်တော့ဘာဖြစ်နေတာတော့မေးချက်ဘူးဘုရားဓမ္မတို့ဘာဖြစ်နေတာတော့ဆိုတော့ဆွဲရပါနေတာဗျာဒီတတိတော်လေးသဘောလုံးဝမရှိတော့ပါဘူးဘာကောင်လေးဆွဲရဘူးသိရမလားဘာကောင်လေးဆွဲရပါနေကြရတာဒါသိကိုယ်ပိုင်သဘောကိုပါသေးရဲ့လားဟဲ့ပါပါဘုရားဝါတော်မဆုံးနိုင်လို့ကိုယ်ပိုင်သဘောကိုဒီဘောရချက်ပေါ်ကဝิญဉ္စွဲရလိုက်နေကြတယ်ဘုရားဒွါရချက်ပေါ်ဝิญဉ္စွဲရဟုတ်အဲဒီလိုသာဆွဲနေကြတယ်ဒွါရချက်ပေါ်ဆွဲရတာလိုက်နိုင်ဆိုလို့ရှိရင်ဖြင့်ဘုရားမောင်သွားလို့မျိုးလုံးကိုခင်လာရတဏှာတဏှာဆွဲရင်ဥပါဒဥပါဒကနေကံကနေဇာတိတရာမရဏမျိုးလုံးဘက်ကလည်းသွားရမည်တန်ရာကိုနာဘက်ကရောနာဘက်ကနှာခေါင်းဘက်ကရောဘေးရဘက်ကရောအင်းကိုယ်ဘက်ကရောအင်းဒီအရမတို့မနောဘက်ကရောတိုင်းခင်ဗျားတို့ဒါသားကောင်ဆွဲရပါသွားခြင်းရောက်ဆုံးချက်ပုံထဲမှာဒီအရမတို့စွတ်တော့မှာနေရာမမြဲထိုင်ရာမမြဲဖြစ်ရပါလေသဘောကျလားသားကောင်ဆောက်ကောင်နိုင်ရဆွဲသွားတယ်နဲ့ဒီအရမတို့မှာဘုံသားကမြဲကြပါရဲ့အိမ်မှာကောင်းမြဲကြပါရဲ့အင်းခမစားတဲ့နေရာလေးကြောင့်မြဲရလားမြဲပါဘူးခမစားတဲ့နေရာလေးကြောင့်မမြဲဘူးနော်ဘုံရရွှေ့စားရဒီနေရာရွှေ့စားရမစားရဘူးလားအိမ်မှာဘုံရရွှေ့အိမ်ရဒီနေရာရွှေ့ရတော့အမျိုးကိုပါသေးရလားအင်းဘယ်လိုဆွဲရလဲနေရာပါလိမ့်မယ်ဩဘုန်းကြီးတို့ဓမ္မတွေတောက်အောင်ဆောက်ကောင်မရှိတာမတုတ်တာ
เนี่ยเอาไข่เอามะลุกกะเสกาละปะลงเนี่ยตันเตยาที่ลุกกะระบงช่วยอ่ะครับเค้าเนี่ยจุ่มยะไปတော့ครับตบบ่าตันเตยาที่มาเป็นเค้าเนี่ยรู้มะตั้วไหนเนี่ยตันเนี่ยลุกบ่กันเนี่ยไปตั้วเลยอ่ะครับเนี่ยลุกบ่กันเนี่ยทุกข์ดีตั้วเอ๊ะงาบ่กันเนี่ยไปตั้วเอ๊ะงาบ่กันเนี่ยทุกข์ดีตั้วเอาได้ครับเดี๋ยวมาดูเค้าเนี่ยรู้ว่าเค้าเนี่ยรู้ว่า ที่6รอบป้าก็6กองช่วยอ่ะกูตรีอยู่รู้จริงเปียพิษเนี่ยแหละเว้ยสุดาก็ตัวจักเปชัญญาแกอุกมังเนี่ยเอาป่ะมังเนี่ยรู้กันนะครับนอกจากการมาดิเนี่ยเหรอเนี่ยเหรอสุดาโกโก้เว้ยซื้อมาดิว่าไอ้ยะล่ะเลยสิงาเว้ยบรรลุซ้อได้แล้วป่าซ้อได้สุดาติเลย ไม่ได้ครับถ้าเป็นเนื้อลมบกไปเสียแล้วเนื้อลมบกนี่เสียแล้วนอกป่าก็ดีกว่าเราเสียแล้วงาเราเป็นตื้นเลยยกออกมาแล้วเสียแล้วไม่ได้ครับนาบกก็เสียแล้วไล่ตัวเลยเชิญงาดิอุทิยาเนี่ยจะเยเรมาเพียงมีเจ้าตัวเนี่ยก้าวมาเยเสียแล้วไม่ได้ครับเอ๊ะนครบกไล่ไม่เลยเชิญงาเพียงก้าวเงินเนี่ยเพียงเนี่ยเพียงเยาว์อาเยเสียแล้วได้แก่มาเทียบกูล่ะเทียบบ่ไล่ตัวเนี่ยงาอิงกวยเพียงเนี่ยมีบ่จอมมาแล้วชิงกวยอาเย ตบะจ๋าโกบ่อนาโกไล่ไหนโซเลยขึ้นงาดิเจาะเก็นดิตะเนียก็เอ้ยอ่ะก็มาเว้ยกูบอกไล่นี่เลยมะน้อบอกไล่นี่เลยด้วยจ้ะเดี๋ยวเรามาดูไอ้ไม่เปียซ้ํามันเช่ละแจ้งเสียอะไรเนี่ยมันโหอเวยี่ดีก็ได้ยี้แล้วมันน่ะลุกออกมาดูอเวยแตกฉิ่นน่ะกูดีตะมี้ดิยี้ได้มะน้อบอกอเวยแตกเลยก็อมิยี้ได้มาโหชื่อดิยี้กูอ่ะ ตบะจ๋าดีมาเลยเค้าเนี่ยเราไม่เอาหรอกกันนี่ดีกาละอะกูတော့อยู่เงยไปดิได้กิจจะไม่ใช่ไปบ่าวนอกเนี่ยเสร็จเบลุเนี่ยเสร็จเบลุเนี่ยตันยังเบลุซ้อมมาไปกาละเบลุตึนๆไปกาละเบลุไหนเนี่ยเอาลงออกมาเลยสรเอาเนี่ยเอาซ้อมให้มลาไปได้เนี่ยแตกไปโหเหมียวดีเหมียวเว้ยเหมียวล่ะเหมียวไอ้นอกไล่ก็อย่างนั้นเลยดีกาละมาโตแท้ออกไปดีกาละอะเนี่ยแตกไปกาละเป็นกว่าจ้ามาเตยนูเตยอะไรมันเนาะ ไม่ได้เอาไปล่ะใครไม่ยอมดีกาธรรมะนี่ซึ้งแล้วจะมาแล้วลูกเดียวแค่ก็ถ้าเราไม่ได้กองจ้องอ่ะกูแค่มาลูกเดียวแค่ก็แค่จะดูจ้ะถ้าเราชอบกองก็ดีกาธรรมะนี่ใช่ดีจ้ะไม่ดูแล้วก็ขะเหมียวก็ไล่ออกมาเลยสรุปชอบกองก็ชอบกองตรงนั้นแหละดีแท้มาอ้าปังลงอกองเสียดีแท้มาตะกะตะเลดีกาธรรมะนี่ดีเลยมวยก็อ้าปัง ตะกะตะเลยจะไม่จ้องอ่ะตะกะตะเลยจะไม่จ้องอ่ะตะกะตะเลยจะดอกกุ้งอ่ะดอกกุ้งสูบออกอ่ะตะกะตะเลยจะมะน้อบอกเสร็จเหมี่ยวกะเอ้อนี่ก็ชื่อผงนี้ตะกาละไก่ก็ได้สรว่าเตี่ยวแท้อ่ะนี่ดีบอกดีกูอโลไล่นี่อ่ะครับใช่มั้ยล่ะปกติเตี่ยวแท้อ่ะนี่ดีก้าวสอบของเนี่ยดีแต่ดวาไล่สอบออกอโลไล่นี่อ่ะล่ะกูฮ้อน่ะ ตบบ่ป่าจ้ะเอ้ปกติว่าเตียวเพิ่นตบบ่ได้ชอบบ่อโลไล่เนี่ยเหรอดกาธรรมะอ้าเด้อดกาธรรมะเลยซึ้งกะสิบ่าเด้อโตกุ้งกะไอ้ชุนไอ้ชุนล่ะโตกุ้งกะไอ้ชุนเด้อสรุปอธิบายบ่มีสิล่ะเอ้โตกุ้งกะไอ้ชุนน่ะไอ้กุ้งน่ะไอ้กุ้งน่ะสรุปกะซึ้งซาชุนท่านเนี่ยไม่ดีกูเพิ่นชุนล่ะโตกุ้งน่ะสรุปกะโกบ่าวกะ เอ็งเว้ยน่ะดูแกธรรมะโดยเสียบ่ป่ะอ๋อธรรมะดาอยู่ซ้ายอ่ะมันเนี่ยไอ้อ่ะมันเนี่ยโดยกันน่ะนี่อ๋อธรรมะเลยบ่ได้ว่าเลยซ้ายสรว่านูจะจะมาซะสิไอ้สรว่าก็บ่ยอมอ่ะไอ้อ่ะธรรมะดินี่กูเว้ยมันลงไปธรรมะก็เนี่ยรู้เตะเอาลงเนี่ยจะป่ะอ๋อลงตบบ่ป่ะจ้ะล่ะแกเจ้าผู้ก็บ่ได้ชิง ตอเรกว่าไอ้เช่นยารมะไอ้เงื้อก็บ่ได้เช่นไอ้เงื้อก็ซะสิแม่นบ่ลงจักมันทําไมอ่ะเว้ยสาเลยไอ้ก็เลยไอ้เช่นเนี่ยเบลอได้จักมันอ้าตันได้แหละเลยอ่ะแกไม่เชิงอ่ะไอ้ก็เราไม่สรแล้วตะคู่ต้องมันท่าตบะจักเหรอตะคู่ต้องมาอ่ะล่ะเอ็งเงื้อก็ไปต้องมันดีกว่าไอ้เงื้อหลุเลยอ่ะ อมเลยกะธรรมะโหลเค้าเนี่ยรู้ท่านดีวารียะเตยะหมอบบ่ดาริติกันเนี่ยอั่นเนี่ยอยู่ล่ะแม้แต่เพียงนี้จะเอาลง
Then I think they got a yoga drama who come on. Yam, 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 We don't get it down. I like it, yeah. Come on, yeah. Never worry, you know. You will love it, but you will never worry, you know. In winning out of the food. And go, we go. Yabo. And they are a part of we have a little bit of a thing. I think I like it. The world, I guess. Well, you don't see about it. ทั้งอย่างทั้งอย่างเวจิตุอาหารอย่างเวไล่กว่าอ่ะจริงอย่างล่ะมันต้องมันเปเลยอย่างบาดนี้โอ้ตีกันนี่เนี่ยมโนบกันนี่อาจารย์ทุบดีกันแล้วเนี่ยมโนสีมายาเนี่ยคันได้กันเนี่ยบ่ได้อ่ะก็บ่ได้อ่ะเอ๊ะเนี่ยลงออกมาตัวตาเลยตะมีเลยดิจี้ดิกระเลกระเลเนี่ยเนี่ยลงสีมายาโหคันดีกันล่ะเอาไปรู้ผมเนี่ยยกกว่าอุสมองอยู่ นี่ล่ะนาก็ไม่ได้กันแล้วไปกันนี่อเมริกันเนี่ยเราอเมริกันเนี่ยเราไม่ได้จะตั้งเลยจ้ะดิตะมีเลยดิซาเลยสู้อธิษฐานกันแล้วก็มาเราเป็นแล้วตัวเลยอ่ะเราป่ะยาก็สู้ว่ะยิ้มไม่จ้ะยิ้มได้กันแล้วดิเจ้าบ่าวเฟ้ยอ่ะโหล่ะไล่เนี่ยมั้ยสู้เลยขึ้นเนี่ยเค้าไม่เอาเปลี่ยนเปลี่ยนโหลเตปุ๊นน่ะเนี่ยเปลี่ยนโหลเตปุ๊นน่ะพอไปแล้วตะบ่าวจ้ะดิเจ้าบ่าวก็มันนี่กาลบาลุนบาเด้ เดี๋ยวเดี๋ยวดูเลยแกก็มาเลยนี่တော့ดิรู้เลยว่าอาตมาโหเพียงชอบไปไกลมาบ่าวป่าเด้อแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลยไอ้ชอบไปไอ้นี้ก็ไปแจ้ละไม่ผิดหรอกแกก็มาเลย
အပြေကောင်းမတရားပဲဆိုတာပြေဒကာရမတို့ဒွါရချောက်ပေါ်မနိုင်နိုင်နဲ့ကိုကြည့်ရင်သွားလာကြီးနေဖို့လို့ဆုံးပြေပြေချပါတော့ဒါတော့ချောက်ကောင်ကိုခင်ဗျားတို့ဖိင်းကြီးဖိင်းကြီးကိုမသိရတဲ့ကာလပတ်လို့ဒကာရမတို့ကိုကြိုးတော့နေပြီအခုကဒကာရမတို့အဖြစ်ပြနေတာနော်အလုပ်ပါလေဦးမယ်အလုပ်ပါလေဦးမယ်အခုဒီအရမတွေကဩငါဒီကတောင်းကနေမြောက်သွားခဲ့တာဘုရုသတိပါလိမ့်လို့ဆိုတော့တွေးစမ်းပါနော်မြောက်ကနေတောင်းပြန်လာတော့ဘုရုသတိပါလိမ့်လို့ဆိုတော့တွေးလိုက်ရင်မပေါ်ဘူးလားဒီ၆ပေါင်းတော့ပြန်တစ်ခုကောင်းဆောင်ဘယ်လိုဆုံးကြပါဒီ၆ပေါင်းတစ်ခုကောင်းဆောင်ပြီဆိုတော့မသေးကြဘူးလားဒကာဓမ္မတို့အိုကြီးဥမာတွေနဲ့များဒီ၆ပေါင်းကနေများဆွဲပြီးဒီကလာသွားလို့ဘုံကမီးလိုပဲနေပါလေလို့ဆိုပြီးသွားကြံလို့လာမြဟတ်ထိုးများပြောတာမရှိသေးဘူး။မရှိလို့ဘူးလား။ဒကာဓမ္မတို့မိကြောင်းနောက်လိုက်သွားလိုက်တာ။ရင်းနေလား။ဒါပေမဲ့ဒီ၆ခုကိုနိုင်အောင်မထိုင်နိုင်လေကာလပတ်လုံးဘုန်းကြီးတို့ပြင်ဒီ၆ပေါက်ပြေးအောင်တော့မှာပဲ။မပြေးရသေးဘူးလား။ဒါပေမဲ့ဒီလိုတရားမှာဒကာဓမ္မတို့အလွန်ရေးကြည့်တော့ဆိုတာချင်းပေါ်ပြီးဆိုမောင်။ဒီလိုဆွဲရတော့စိတ်တည်နေနေဒီလောကကိုဗျာ။သိကျင်နာမြင်ကြလို့လောဘလောကကြီးကိုသိကျင်နာသိကျင်နေပြီးဆောင်းကြည့်တော့မြင်ရက်ကဆောင်းသွားလို့ရှိရင်လေဒကာဓမ္မကတွန်းနေရအောင်မှာမွေမျိုးကကြားရက်ကဆောင်းရေရအောင်မှာနာမည်ကဆောင်းရင်တောင်းမြင်အောင်သဘောကြလားအဲကြားရက်ကဆောင်းရင်မျိုးကိုဆောင်းရောက်မယ်သဘောကြအဲဒကာဓမ္မတို့တဲ့ဒီကိုယ်ရိတ်ကဆောင်းရင်ပဲရအောင်နော်အေးတော့ဝိသေကိအေးရအောင်မယ်နော်မနောရိတ်ကဆောင်းသွားရင်ပဲရအောင်မယ်အေးနောက်ဖြစ်ဒီကာလဒကာဓမ္မတို့တောင်းမြောင်းတောင်းမြောင်းနဲ့ဒကာဓမ္မတို့ဖြစ်စင်လို့ဖြစ်သွားလိမ့်မယ်ဖြစ်နိုင်မလားဒါဖြင့်ဂိုင်းတရားတော်လို့ဒကာဓမ္မတို့ပြည့်ပြည့်စုံစုံသာမှတ်ကြပါလားဒီ၆ခုမနိုင်ဘူးကာလပတ်လုံးခင်ဗျားတို့ရှင်းနေခြင်းလို့နဲ့သိခြင်းလို့ဖြစ်ပဲပေါ်ကြဒီကြောက်ခုမနိုင်လို့ကာလပတ်လို့နေတော့အင်ကြီးရအနေနဲ့ရရလားအားကြောင့်၆ခုလိုလိုက်နေရတယ်တပည့်ကြတယ်တေတော့၆ခုဆဲရလဲမယ်ဆိုလို့ရှိရင်ဒကာဓမ္မတို့နေရာကောင်းကိုပါရလားဒါဖြင့်ဒကာဓမ္မတို့ဒီ၆ခုကိုနိုင်အောင်မသိနိုင်မသိနိုင်ကြလို့ဖြစ်ရင်ဖြင့်
ဘုရားဓမ္မတို့ပြည့်တဲ့တိုင်းနေခြင်းကိုဖြိုပြီးကာလညီညီအောင်လုပ်ကြပြီနော်ဒါတော့လေဒီဆောက်ကိုဆွဲရသွားရမှာဖြစ်နေတော့ကြောင့်ဘုရားဓမ္မတို့နေခြင်းကိုလို့ဖြစ်တော့မယ်ဆိုတာသိကြပြီဒါဒီဆောက်ကိုမနိုင်ရင်ကိုယ့်ကိုယ်ကိုဘုရားကြီးပြေးကြကြမှာပါလေကဲဒီလိုဥက္ကမေဆရာတော်မှာကောင်းမဆုံးမရင်ဘယ်နဲ့သွားရောပေါ့ကွာဘုရားဓမ္မတို့ဒီလိုတရားလဲမနာရတော့ဘူးဆုံးမပြောနေတဲ့ဆရာသမားတွေကလည်းခင်ဗျားတို့ဟိုမဆုံးပါဘူးဆိုရင်ခင်ဗျားတို့ကလည်းမလိုက်နိုင်ဘူးဆိုရင်သွားပြီ။ကျမတို့ရင်ဝက်ပြီးရှိသေးရဲ့အဖြစ်ကတော့ပြင်းနေတဲ့အတိုင်းပါပဲ။ယနေ့နေ့ရက်ရှိပြီးဆက်ပြရတာအဖြစ်ကပြင်းဖြစ်ကောင်းလားဖြစ်ဆိုးလား။ဘုရားမောင်ဖြစ်တာ။ဒီသားကောင်၆ကောင်ကြောင်းရတယ်လို့ဘယ်လိုပါလဲ။အော်အာတန်ရဆွဲကြရင်ဒီတယောက်ကျဆုံးမမှတ်ကုန်ပဲနားကဝိုင်းဆွဲရင်လည်းခပ်ပြရင်လည်းအာတန်ရဆွဲလို့ရှိရင်တဏှာမှမကောင်းဘူးဆိုတော့လည်းသိကြပါလား။အဲဒါဖြင့်ဒီဥစ္စာပြင်ဖို့ရှင်ဖို့အချိန်ရောက်ပါကလားလို့မေးရပါလို့။ဒါကဓမ္မရဲ့ဥစ္စာချိန်နည်းကြောင့်ပြင်ဖို့အချိန်ရောက်ကလား။ချိန်နည်းညို့ဒီလိုဆရာခင်ဗျားတို့ပြောရအောင်လေ။ဒါကဓမ္မတွေဒီလိုလို့ဒီလိုလို့မဖြစ်တော့ဘူးမဖြစ်တော့ဘူးခင်ဗျားတို့ကလည်းကြာလဲကနာအဝိဇ္ဇာနဲ့ဆန်းရည်မျိုးလုံးနဲ့လည်းကနာအဝိဇ္ဇာနဲ့နားနဲ့ကနာအဝိဇ္ဇာနဲ့နှာခေါင်းနဲ့ကနာအဝိဇ္ဇာနဲ့နှာခေါင်းကလည်းနားနှာခေါင်းကိုယ်နှာခေါင်းကိုယ်ခင်နဲ့ကနာနဲ့ဆန်းတယ်ကိုယ်နှာခေါင်းကိုသိနေတဲ့အတွက်ဒုက္ခသစ္စာလုံးမသိတဲ့အတွက်အဝိဇ္ဇာကလည်းပါလိုက်သေးတယ်ဒါပေမဲ့အဝိဇ္ဇာနဲ့ကနာကြောင့်ပြီးကျိုးဖြစ်တယ်ဒီဘုဂ်ကိုလည်းဆက်ဆက်နေဘူးလား။ဆက်ပါဘူး။ဒါရင်ဒါဖြင့်ကျိုးချောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်တည်းနဲ့ဆက်မနေဘူးလား။ဆက်ပါဘူး။ဒကာဓမ္မတို့ကျိုးချောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်တည်းနဲ့ဆက်နေကြပြီဆိုတာကောင်းကောင်းသဘောပါပါလား။ဟင်ကျိုးရပါမယ်ချောင်း။ဆက်ပါဘူး။ဟင်သားကောင်၆ကောင်လည်းကျိုးနဲ့တွဲရနော်။ပုဂ္ဂိုလ်တယောက်တည်းကနေကျိုးချောက်ချောင်းကိုဒကာတဲ့သုံးကြီးသုံးကြီးဒကာလားအတိုင်းကြီးကြိုင်သားမယ်ဆိုလို့ရှိရင်ဒကာဓမ္မတို့ထောက်ကောင်ဝိုင်းဆွဲလိုက်လို့ရှင်လည်းသိချင်းလို့ဆက်မှာပဲ။ပန်ရဆွဲသွားကြတယ်။ဒကောင်ကအာကြီးလို့ဒကောင်ကတန်လို့ပန်ရဆွဲသွားလည်းသိချင်းလို့ဆက်မှာပဲ။လွတ်လပ်ရင်းမြင်ပါသေးရဲ့လား။ဒိုင်းတာပြန်ခေါ်ပြီးတော့ဒကာဓမ္မကြီးဒီလိုလုပ်ပါလေခင်ဗျာ။ဘုဇမောင်တော်အားလုံးဒကာဓမ္မတို့သိချမှဆက်မှာ။ကျိုးတော့ထောက်ဆောင်လုံးကြိုက်ပြီးတော့ခါပါ။ခါပြီးကတော့သူတို့ပွားရကိုမလိုက်သေးနဲ့။ဒကာဓမ္မကကိုကငုတ်လိုက်ဒီကလာထားရမယ်။သူတို့သွားရသူတို့ဆွဲရမလိုက်ခဲနဲ့ဘာလို့ကငုတ်လိုက်ဒီထား။သဘောကျလဲ။သူတို့ဆွဲရကျွတ်ချောက်ခုတော့တန်းနေလေ။အဲ့ဒီချောက်ခုကမှဒကာလေးကသုံးနဲ့သုံးပြီးတွင်းနေထောက်ဝင်းနဲ့ဒကာလေးငုတ်ကိုကြည့်ကြည့်ဆိုင်နေ။အကြည့်ကြည့်ဆိုင်ကြလိုက်ရင်ကျင်းဒကာဓမ္မကသူရုံးနေမှာ။ဒါဖြင့်ကျွတ်တို့တစ်ခုပြီးတော့အာယံမူပဒနာရှိပါလား။ရမလားဘာလို့ ਆ မလဲတခုဒီလိုဥပဒနာတခုဒီလိုအာယမဝေဒနာပြဝေဒနာရှိစိတ်ပြန်စိတ်ဆုနေတဲ့အခါကျတော့မျိုးလုံးကလည်းထွက်နေရဲ့နားရောနှာခေါင်းရောလက်ရောကိုယ်ရောမနောရောမဆွနိုင်ဘူးတဲ့ကျုပ်တို့ခေါင်းနဲ့မနောချမ်းနေတယ်မဆွနိုင်မင်းနဲ့ကျုပ်တို့ကဒါဘယ်မှမဆက်ဘူးလေဆုံးသွားအားထုတ်တဲ့စိတ်ကလေးဝင်အားထုတ်တဲ့စိတ်ကလေးကငါရှိနေမှာပေါ်ရာစိတ်ဆိုတာရှိတော့မယ်ဆိုပြီးကလည်းဒီစိတ်တစ်ခုတည်းကိုဒကာဓမ္မတွေဥပဒနာညာနဲ့စိုက်ထားလိုက်စိတ်တစ်ခုတည်းကိုအဲ့တော့စိတ်ကဥပဒနာတစ်ခုလုံးလိုက်လို့ရှိရင်ဒကာဓမ္မတွေသူတို့ကဆွနိုင်သေးရဲ့လားကိုယ်ကတစ်ခုပြီးတော့အာရုံယူသားကြီးလားဝေဒနာတစ်ခုတည်းစိုက်ထားလိုက်ရင်ရောမဆွနိုင်ဘူးတဲ့ရုပ်တစ်ခုတည်းစိုက်ထားလိုက်ရင်ရောအဲ့ဒါငုတ်ဆိုင်ရဲလို့ခင်ဗျားတို့အေးရသိကြတာ။ဒါဖြင့်ဥက္ကမောင်ကြီးအနေကောင်းနေရအောင်အသေးကောင်းနေရအောင်ငုတ်ဆိုင်ရဲလို့ဆိုတော့တခုတည်းသောပရိယံ၄ပါးတည်းကတဘာဝမှုကိုဆက်ပြန်ဆက်ရ။ပရိယံ၄ပါးတည်းကတဘာဝမှုသဘောကျ။ဘာမှမဆက်လို့ချင်းခွဲရတော့ဆိုတော့မျိုးရိုးနဲ့အသေးဆုံးမှတော့တို့ဘာမှမရှိဘူးဆိုတာအောင်းနေပြီတော့။ဒါဖြင့်ငုတ်ရင်းလို့ရှိတဲ့နေရာကာဏုပဒနာငုတ်ဥပဒနာရှိတယ်ရှိပါလေစိတ်ကံဥပဒနာကိုဝေဒနာဥပဒနာကိုဓမ္မဥပဒနာကိုရှိရမယ်တခုခုကိုဖြင့်ဆိုက်ထားတယ်နော်တခုခုညာနဲ့ဆိုက်ထားတဲ့အခါကျတော့သားကောင်၆ကောင်ကဆွဲနေတယ်မဆွဲနိုင်ဘူးငုံသေးဘူးပေါ့သဘောကျလားအဲ့ဒါကြောင့်
ဒါကဓမ္မတို့မူကြီးတဲ့တရားကိုဒီနေ့ဟောဖို့အချိန်ကြီးရတယ်မျက်စင်မှာဟောမယ်